အလုတ်သွားလုတ်ခွင့်ပြုလိုက်တဲ့ဂျပန်ကိုရီးယားနဲ့ထိုင်းနိုင်ငံတွေကိုမသွားခင်မှာပြည်ရင်းမှာပဲ COVID-19 ကင်းရှင်းကြောင်းစစ်ဆေးရမှာဖြစ်တယ်လို့သက်ဆိုင်ရာနိုင်ငံတွေရဲ့ policy ပေါ်မှာမူတည်ပြီးတော့စစ်ဆေးမှုတွေလည်းထပ်မံပြီးတော့လုပ်ရမယ်လို့ဆိုပါတယ်ဇာကြီးပြဖို့ထားပါရှင်ဂျပန်ကိုရီးယားနဲ့ထိုင်းနိုင်ငံတွေကိုလုံသားပြန်လည်ဆစ်လုခွင့်ပြုထားပြီးမသွားရောက်မီပြည်ရင်းမှာပင်တဦးကိုငွေကျပ်2သိန်းလုံးပေးသွင်းပြီး COVID-19 ကင်းရှင်းကြောင်းစစ်ဆေးရမှာဖြစ်တယ်လို့သက်ဆိုင်ရာနိုင်ငံတွေရဲ့ policy ပေါ်မူတည်ပြီးစစ်ဆေးမှုတွေထပ်မံလုပ်ရမယ်လို့အလုသမားညွှန်ကြားရေးဦးစီးဌာနရဲ့တာဝန်ရှိသူကပြောပါတယ်ဟိုတို့ရှာသွားလို့ရှိရင်ကလေးတွေကဂျန်နရယ်ဝက်ကများနေတော့အဲ့တော့ကလေးတွေဟိုပေါ့ကျွမ်းကျင်မှုရှိအောင်သင်ခိုင်းပြီးပေါ့ကျွမ်းကျင်ဝါလဲလာဒီမှာဘာလို့ဒီမှာရှိရတန်ရောက်ရှိရဝေးတန်ရောက်ရှိရလေတန်နဲ့စိတ်တန်ရောက်ရှိတော့အဲ့မှာတက်ခိုင်းပြီးတော့မှတို့ဘာလဲဒီကျွမ်းကျင်မှုတွေကလိုခက်လာတာဟာကုန်းနေလို့ဆိုအဲ့ဒီတော့မှားရှိတယ်ပေါ့နော်အဓိကတော့ဓမဲလက်ကရီပြန်တင်မှုဟိုတောင်းဆိုတာပေါ့ဒါပေမဲ့ခက်တာတို့ကဟိုဂျပန်တို့ငါတို့ကပြန်တော့ပြီးပြထားတယ်ဒါပေမဲ့ဥပမာလက်ခံနိုင်ငံအနေထားကဘာမှမလာဘူးလက်ခံနိုင်ငံရဲ့အနေထားကိုပြောလို့ဆိုလက်ခံနိုင်ငံပြန်လက်ခံလို့ရှိတော့အခုဩဂုတ်လကစပြီးပြည်ပနိုင်ငံတွေကိုရွှေ့ပြောင်းလုပ်ကင်ခွင့်ရတဲ့မြန်မာနိုင်ငံသားတွေအနေနဲ့ကုသရေးဦးစီးဌာနအမျိုးသားကျန်းမာရေးတပ်ခွဲမှုဆိုင်ရာရန်ကုန်နဲ့ပြည်သူ့ကျန်းမာရေးတပ်ခွဲမှုဆိုင်ရာမန္တလေးတို့မှာ COVID-19 ကင်းရှင်းကြောင်းစစ်ဆေးမှုခံယူရမှာပါဒီလိုစစ်ဆေးမှုကိုလည်းမဖြစ်မနေလုပ်ကြဖို့အလုသမားညွှန်ကြားရေးဦးစီးဌာနကပြည်ပလုပ်ကင်အေဂျင်စီတွေကိုညွှန်ကြားထားတာပါဒါအပြင်သက်ဆိုင်ရာနိုင်ငံတွေမှာလည်းစစ်ဆေးမှုတွေပြန်လည်ခံယူရမှာမို့ဥပမာကိုရီးယားနိုင်ငံဆိုရင်ကွာရန်တင်းဝင်ကမြန်မာငွေ15သိန်းလောက်ပို့မိုကုန်ကြမှာပါဒီမှာကျွန်တော်တို့အခုသမားတစ်ကြိမ်စီးစစ်ထားတယ်အခုဆိုအဲ့သူတစ်ကြိမ်ပြန်ပြီးစီးစစ်ပြန်ပြီးတော့စီးစစ်ရတယ်နောက်တစ်ကြိမ်ပြန်ပြီးတော့ကုန်တာပေါ့နော်အဲ့ဒါလေးကတော့ပို့ပြီးကုန်ကြများပါတယ်ကျွန်တော်ကြားတာတော့တနည်းကွာရန်တင်းဝင်1သိန်းလောက်ကြားပါတယ်ကိုရီးယားငွေ1သိန်းတော့ဒီမှာကျတော့ဒီမှာကျတော့လောကန်ရတာကျတော့ခဏလေးတကယ်ခက်ခဲတာပေါ့နော်ဒီမှာကျွန်တော်တို့လူငယ်တွေဆိုမှကျွန်တော်ကိုလော့ရင်လို့တော့ရတယ်အလောက်ကန်ပိုးတာပေါ့နော်အလောက်ကန်ပိုးတယ်ကိုလော့ရင်လို့တော့ရတယ်အလောက်ချိန်များများလို့လေဘုံကြီးများများရလိမ့်မယ်အဲ့တော့ဆိုများသောလူမှပဲလို့လဲလဲလို့ပြီးတော့ဒီဝါးရေးရှာနေရပါပေါ့နော်မြန်မာပြည်တွင် COVID-19 စစ်ဆေးမှုရလဒ်ကိုသက်ဆိုင်ရာနိုင်ငံတွေကလက်ခံနိုင်မှာမလားဆိုတာကိုညှိနှိုင်းပြီးမှလုံသိပြီးသက်ဆိုင်ရာနိုင်ငံတွေကလက်မခံဘူးဆိုရင်တော့အလုသမားတွေဘက်ကအကုန်ကျစရိတ်ပုံမှန်များပြနိုင်တာပဲရှိမယ်ဆိုတော့ဝေဖန်မှုတွေလည်းရှိနေပါတယ်မြန်မာပြည်ရဲ့ certificate ကဟိုဘက်မှာလက်ခံလားလက်မခံလားအဲ့ဒါလည်းရှိပြီးတယ်ပေါ့နော်ဆိုတော့ဒါကတော်တော်လေးကိုတိတ်ရေဘူးရဆန်တာပေါ့လေအမှန်ပြောရရေဘူးရဆန်တယ်ဆိုင်ရောက်နိုင်ငံတွေနဲ့တေချာညှိနှိုင်းပြီးမှစစ်လို့ရပါဘူး။မထိုင်းဆိုလက်ခံလားလက်မခံလားမသိဘူးเนาะ။အဲဒါကြောင့်မို့ဟိုလက်မခံပဲစစ်သွားတယ်ဆိုလို့ရှိရင်တော့ဒါအလုပ်သမားတွေပုံမှာတတ်တက်ကြီးဝန်တော့ဝန်ပိတာပဲလို့မြင်ပါတယ်။လက်ရှိပြည်ပနိုင်ငံတွေကိုမြန်မာလူသားစစ်လို့မှုကိုဂျပန်၊ထိုင်းနဲ့ကိုရီးယားနိုင်ငံတွေကိုပြန်လည်စစ်လို့ခွင့်ပြုထားပြီးကျန်နိုင်ငံတွေကိုလည်းကမ်းလှမ်းမှုပေါ်မူတည်ပြီးခွင့်ပြုပေးသွားဖို့စီစဉ်နေတာပါ။ဒါကြောင့်မြန်မာလူသားခေါ်ယူတဲ့သက်ဆိုင်ရာနိုင်ငံတွေရဲ့ policy အလိုက်ကြိုတင်ပြင်ဆင်တဲ့အနေနဲ့အခုလို COVID-19 စစ်ဆေးထောက်ခံချက်တွေပေးနိုင်မှုကျန်းမာရေးနဲ့အကစားဝန်ကြီးဌာနနဲ့အလုပ်သမားလူမှုကြီးကြိုင်နေပြည်သူအင်အားဝန်ကြီးဌာနတို့ပူးပေါင်းပြီးပြင်ဆင်ထားတာလို့ဆိုပါရစေ။ကျွန်မဇာကြည်ပါ။